ပြီးခဲ့တဲ့လဖန်ကရာစီရေခဲတံကိုတောင်တက်အဖွဲ့ဖွဲ့အယောင်ရင်ဖွဲ့ဝင်မိကလေးတယောက်ပြန်ခီးမှရှူရဲပြုတ်ကြပြီးပျောက်ဆုံးခဲ့တဲ့ဖြစ်စဉ်တစ်ခုလူမှုကွန်ရက်ဆာမျက်နှာပေါ်မှာတော်လေးဝေဖန်မှုမြင့်တက်ခဲ့ပါတယ်။ပျောက်ဆုံးနေတဲ့မိကလေးကမိတိချုံရင်ချက်ကြောင့်တောင်အောက်ကိုပြုတ်ကျသွားတယ်ဆိုတာကိုတိတိကျကျမသိရသေးပါဘူး။အဲ့ဒီမိကလေးကိုရှာဖွေဖို့မြန်မာနိုင်ငံခြေလင်းနဲ့တောင်တက်အဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဦးဆောင်ပြီးတော့အဖွဲ့ဝင်၈ဦးနဲ့ကယ်ဆယ်ရေးကော်မတီတစ်ခုကိုဖွဲ့စည်းပြီးတော့ဧပြီ26ရက်နေ့ကနေမေလ10ရက်နေ့ထိရှာဖွေခဲ့ပါတယ်။အပြမရည်ရွယ်ချက်ကကျမတို့က3-4ရက်နဲ့ရအောင်တောင်ထိပ်ကိုသွားမယ်။အဲ့နေရာကိုရအောင်သွားမယ်။ပြီးရင်အပေါ်ကနေမဖြစ်နိုင်အောက်ဘက်ကလည်းထပ်ရှာမယ်။ဒါပေမဲ့အဲ့ဒီမုံတိုင်းကလည်းဝင်နေတယ်။ရာသီဥတုကလည်းဆက်ဆိုးနေတဲ့အတွက်ကျမတို့ကဒီဟာလေးကိုယူပြီးတော့ထပ်ပြီးတော့အပေါ်ကနေလည်းဆက်ဆင်းလို့ကမဖြစ်နိုင်တော့ဘူး။မဖြစ်နိုင်တော့တဲ့အတွက်အောက်ကနေရှာရင်တော့ထပ်ပြီးတော့တွေ့နိုင်သေးတယ်လို့လမ်းပြတော့ယူဆတယ်။သို့တော့အချိန်နဲ့နောက်ပြီးတော့အောက်ကနေရှာရင်သူကဘယ်လိုလဲသူခံမန်းတာပေါ့နော်ဘယ်လိုလဲထပ်သွားမလဲဆိုတော့ချောင်းလေးရပဲဆက်သွားမယ်။ချောင်းတောက်လျှောက်ပဲသွားမှာဖြစ်တယ်ရည်ကြီးနေတယ်တွေကျမတို့ကမဖြစ်နိုင်ဘူးဖြစ်သွားတယ်။မဖြစ်နိုင်ဘူးဆိုတော့အချိန်တော်တော်ထပ်ယူရမယ်ပေါ့။အဲ့မှာသူကရာသီဥတုကလည်းတော်တော်ကြီးစိုးနေတဲ့အတွက်ရာသီဥတုတန်လည်းခံရမယ်။နောက်ပြီးတော့အချိန်ယူရင်ရောဘယ်လိုဖြစ်မလဲပေါ့နော်။အဲ့ဒီအချိန်အတေထားတွေအကုန်လုံးကိုကြည့်ပြီးရဲ့အခါမှာသူကဒီ reset လေးကိုပဲယူပြီးတော့ပြန်လာတယ်ပေါ့။မဆင်းနဲ့ပြုတ်ကြသွားတဲ့အကြောင်းအရာဖြစ်နိုင်ခြေတွေအများကြီးရှိပါတယ်။ပြီးတော့လူမှုကွန်ရက်ဆာမျက်နှာပေါ်မှာဝေဖန်ကြသလိုလှုပ်ချန်ခံရခြင်းမျိုးတော့မဟုတ်ပါဘူး။မဆင်းတဲ့သူတက်ခဲ့တဲ့တောင်နဲ့ရှူချခဲ့တဲ့နေရာအနေအများတဲ့အနေအထားမှာဖြစ်ပါတယ်။သူတို့ကတောင်ထိပ်ကနေပြီးဆင်းလာတော့မကြသေးခင်မှာပဲဖြစ်တယ်ပေါ့။အဲ့တောင်ဆောင်ကတော့တော်တော်လေးဒီလိုစောင်းနေပေါ့နော်။အဲ့ပန်ကရန်တောင်ကတခြားတောင်တွေထက်လည်းနည်းနည်းပိုပြီးတော့အဲကြည့်လိုက်ရင်ကိုကသူကဒီလိုတတိကံလိုအဝေးရက်နေလက်မြင်ရတယ်လက်မြင်ရတော့ဒီဘက်ကနယ်ရန်ကြီးကဒီ60ဒီဂရီလောက်ပေါ့နော်ဟိုဘက်ကဒီလိုမျိုးကြီးရှောနေတယ်အဲ့တော့တခြားပုံရင်တို့ဒီဖုန်ကန်တို့ပေါ့နော်အဲ့ဒီကြောဘူးကနေလှမ်းကြည့်ရင်ကိုသူကဒီပုံရင်တို့မှာရေခဲတိတ်မရှိသေးတဲ့အချိန်မှာတောင်မှအဲ့ဘက်မှာရေခဲတွေကတော်တော်ထူတဲ့အနေအထားမှာရှိတယ်ရေခဲပိုတင်တယ်ပေါ့လေအဲ့လိုမျိုးဖြစ်တဲ့အတွက်ဒီ accident ကတော့ကျမတို့ကအများကြီးဖြစ်နိုင်တယ်ပေါ့နောက်တစ်ခုကဘာလဲဆိုတဲ့ခါကခုနပြောတဲ့လိုဟောပေါ့သူ attitude sickness ပေါ့ attitude sickness ကလည်းဖြစ်နိုင်တယ် attitude sickness ကလည်းဖြစ်နိုင်တယ်ဆိုတဲ့အတွက်ဒါဟိုသူတို့တတိမထားမိဘူးလားပေါ့နော်ဟိုကျမတို့သွားတဲ့အချိန်မှာလည်းဖြစ်တဲ့လူတွေလည်းရှိခဲ့ဘူးလေဟိုကျမတို့နည်းနည်းလေးပဲဖြစ်ဘူးလေဒါပေမဲ့ပျောက်သွားတယ်ပေါ့နော်အဲတကယ်ကိုခံအားအရင်နေနေတဲ့အချိန်အရင်ပင်ပန်းလာတဲ့အချိန်မှာလည်းဒီဟိုပေါ့နော်သူတို့တက်တဲ့အချိန်မှာအောက်ဆီဂျင်ပါသွားတဲ့အချိန်မှာဒါတွေကဖြစ်နိုင်တယ်ပေါ့အောက်ဆီဂျင်ပါသွားတဲ့အချိန်မှာအုံနောက်ကနေပြီးအောက်ဆီဂျင်ကိုအရင်ရယူခြင်းတဲ့အခါမှာသူကအောက်ဆီဂျင်ကိုအရင်ရှူရင်းရှူရင်းနဲ့အုံနောက်ချက်ကြီးလာတယ်လို့ပြောတယ်။ဒါတော့ကျမတို့အဖွဲ့တွေကမက်ဒီကယ်ကာဗာလုပ်တဲ့ဆရာဝန်တွေပြောပြတာပေါ့နော်။အဲဆရာတို့ပြောပြတယ်ဆိုကြီးလာတဲ့အခါမှာအုံနောက်ခွန်ကအရင်မာနေတဲ့အတွက်ဒီမှာအရင်ချက်ပြီးတော့ခေါင်းတွေကိုက်လာတယ်။ခေါင်းတွေကိုက်လာပြီးတဲ့အခါကျသူကတိတ်ပြီးတော့ concentrate မလုပ်နိုင်တော့ဘူးပေါ့။အဲ concentrate မလုပ်နိုင်တဲ့အချိန်မှာသူက on the spot လဲသူကဒါဖြစ်နိုင်တဲ့အချိန်နေရှိရ။နောက်တစ်ခုက concentrate မလုပ်တဲ့အတွက်ကိုချီရောက်ကိုလဲမထိန်နိုင်တာလည်းဖြစ်နိုင်တယ်ပေါ့မထိန်နိုင်ကြလည်းဖြစ်နိုင်တဲ့အချိန်မှာကိုချီလန်းကိုမထိန်နိုင်မဲနဲ့လဲရှော့ကြတာမျိုးလဲဖြစ်နိုင်မယ်ပေါ့နော်မဆင်းတဲ့ဖြစ်စဉ်ဟာတောင်တက်သမားတွေအတွက်တော့ချက်ပြီးခေါ်တန်တစ်ခုလိုပါပဲဒီတောင်တက်ခီးစဉ်ကိုစီစဉ်တဲ့သူတွေကိုတော့သူ့မိဘတွေကဥပဒေနဲ့ညီဆက်လက်ဆောင်ရွက်ဖို့ကြိုးပမ်းနေပါတယ်တစ်ဖက်မှာလည်းပျောက်ဆုံးနေတဲ့မဆင်းတဲ့ကိုဆက်လက်ရှာဖွေတောင်းအောင်ပါဆက်ရှာဖွေဖို့တော့သူတို့မိသားစုကလည်းရှာမယ်ပေါ့နော်ရှာမယ်ဆိုတဲ့အခါကျတော့ဒီဥက္ကဋ္ဌကလည်းသူရှာမယ်ဆိုရင်ကတော့သူလည်းတက်နိုင်တယ်လောက်ပံ့ပိုးမှာပဲဟုတ်ဒီဘက်ကအာနေချက်အာတာချက်တွေကိုကျမတို့ပြန်သုံးတက်မယ်အဲ့တော့အခုသူတို့တွေတကယ်လို့ဟိုဒီအန်ကယ်တို့လည်းဟိုမှာကြောင်ညာချက်လေးထုတ်ထားတယ်တကယ်လို့များတွေ့ခဲ့တယ်ဆိုရင်သူတို့စုငွေတွေစုချမယ်ပေါ့မြန်မာနိုင်ငံချီလီနဲ့တောင်တက်ဖွဲ့ချုပ်ကစီစဉ်တဲ့ခီးစဉ်ခီးသွားကုမ္ပဏီကစီစဉ်တဲ့ခီးစဉ်ဒေသခံတွေကစီစဉ်တဲ့ခီးစဉ်တောင်တက်ဝါသနာပါသူတွေစူပေါင်းပြီးပြုလုပ်တဲ့ခီးစဉ်တွေနဲ့တောင်တက်လေးရှိကြပေမဲ့စနစ်တကျလေ့ကျင့်မှုတွေတောင်တက်ကျွမ်းကျင်မှုတွေလမ်းပြရဲ့စွမ်းဆောင်ရည်တွေတက်မဲ့တောင်ရဲ့အခြေအနေတွေရာသီဥတုအခြေအနေတွေကိုလေ့လာသင့်တယ်လို့ဝိုင်းရင်တောင်တက်သူတွေကပြောပါတယ်တို့အများသောဖြစ်ဒီကောင်ကဒီအားကစားနေရအသက်နေရရှိတဲ့ခါကျတော့ဆိုကိုဝန်ကို personally ဒီ insurance လုပ်ထားတဲ့နေပေါ့နော်တက်အမကလုပ်ထားနောက်တစ်ခုကဆိုကိုရွေးချယ်တဲ့ဒီ public တိုးကုံမီတို့လည်းကောင်ဒီဒေသခံတို့လည်းကောင်ကိုရွေးချယ်တောင်တက်ဖွဲ့စည်းတို့လည်းကောင်ဆိုသူတို့ရဲ့ background ကိုပြန်ကြည့်ရတယ်ဆိုသူတို့ဒီ block experience ရှိသေးတယ်ဘယ်တောင်တွေကိုသူတို့စီစဉ်ပေးနိုင်လဲသူဘယ်လောက်ထိလုပ်ပေးနိုင်လဲပုံမှန်မူတည်ပြီးတော့မှကိုကရွေးချယ်တဲ့နေသူတို့ပြည့်ဟိုပုံမှန်ပြောမယ်ဆိုကိုကဥမာဈေးသက်တာဖို့လို့ဈေးသက်တာတဲ့တိုးကုံမီလည်းရှိရယ်ဆိုဈေးသက်တာအောင်စီစဉ်ပေးနိုင်တာရှိတယ်တချို့ကြတော့လဲအဲ့လိုပေါ့အများကြီးဟိုသူကဟိုနည်းနည်းလေးပို့ဟိုဘယ်လိုပြောမလဲ like အသေးစိတ်လေးကြည့်ကြပါဘောနော်ကိုဘယ်ရလေးကပို့သက်တာလဲငါဘယ်လိုဥမာလေးနဲ့မသွားပဲသူကားနဲ့သွားလိုက်တာမျိုးဆိုအဲ့လိုမျိုးသေးသေးကြရခံကြအမှန်တော့ကျွန်တော်တို့ဒီအကစားနေကြအဲ့လိုကြည့်လို့မရအောင်ကိုလီးလုံမဲ့သူရဲ့အတွေ့အကြုံ background ဆိုဒါတွေအများကြီးကြည့်ပြီးမှခီးစဉ်တစ်ခုရွေးချယ်တာပို့ပြီးတော့ဆစ်ဖြစ်တာပေါ့ဟုတ်မဆင်းတဲ့ဖြစ်စဉ်ကပေးခဲ့တင်ရင်းစာလိုပဲပြောအောင်မလားဒ
ီဖြစ်စဉ်ကိုတင်ငန်းစာယူပြီးတော့နောက်ထပ်ဒီလိုမျိုးမဖြစ်စေဖို့တောင်တက်သူတွေအနေနဲ့စီစဉ်ထားတင်တယ်လို့တောင်တက်အဖွဲ့ချုပ်ကလည်းစီစဉ်ဆောင်ရွက်နေပါတယ်။တောင်တက်သူတွေတောင်တက်ခီးစဉ်စီစဉ်တဲ့သူတွေအနေနဲ့ခီးစဉ်မစတင်ခင်မှာမြန်မာနိုင်ငံခြေလီနဲ့တောင်တက်အဖွဲ့ချုပ်ကိုအတိပေးတင်တယ်လို့တောင်တက်ကျွမ်းကျင်သူတွေကပြောပါတယ်။တောင်တက်တင်ကိုအတိပေးပြီးမှတစ်ခုဖြစ်လာခဲ့မယ်ဆိုရင်အချိန်မီကယ်ဆယ်နိုင်မှာဖြစ်ပါတယ်။ဆိုဒီဖြစ်ရတဲ့ပုံမှာကျွန်တော်တင်ကန်းစာယူပြီးတော့တကယ်လို့နောက်လားတူဖြစ်ရမျိုးမဖြစ်ဘူးလို့မပြောနိုင်ဘူးလေ။ဘာလို့ဆိုတီတောင်တဲ့အကစားနေရတယ်တအားဒီနိုင်ငံမှာဂျပန်စားတဲ့ခါကျတော့ဆိုဟိုဖွဲ့ဒီလိုအကစားဖွဲ့ချုပ်နေနေဆက်သွယ်ပြီးသွားသလိုကိုပိုင်ဒီတိုးရင်းနဲ့သွားတာလည်းရှိတယ်နော်ဒီသားကနေချိတ်ဆက်ပြီးသွားတဲ့ခါကျတော့ဆိုကိုကဘလူနီးနဲ့ပဲသွားသွားတစ်ချိန်မှတစ်ချိန်ဒါမျိုးအနေနဲ့ဂျုံနိုင်တယ်ဂျုံနိုင်တဲ့ခါကျတော့ကျွန်တော်တို့ဖွဲ့ချုပ်နေနေဘာပြန်တွေးလဲဆိုဒီဖြစ်ပုံမှာသုံးသက်ချက်ပေါ့နော်အဓိကတကယ်လို့ကိုကအဲ့လိုမျိုးဘဲဖွဲ့စည်းနဲ့ပဲသွားသွားဒီမြန်မာနိုင်ငံချင်းတောင်တဲ့ဖွဲ့ချုပ်ကိုကအင်ဖောင်းလုပ်မယ်ဆိုရင်တကယ်လို့ရေးဖို့အချိန်တခုခုကြုံတဲ့အခါမှာဆိုအဖွဲ့ချုပ်အနေနဲ့လှိမ့်လှိမ့်မြန်မြန်တုံ့ပြန်ပြီးတော့ကယ်ဆယ်ရှာဖွေလုပ်ပြီးလို့ရတယ်ဆိုဟိုကျွန်တော်ကအင်ဖောင်းလုပ်တယ်လို့ပြောတဲ့နေရာမှာဟိုပါမစ်ရှင်ယူခိုင်းတာမဟုတ်နော်ဆိုခွင့်ပြုမိတ်တောင်းတာမဟုတ်ဘူးဆိုသတင်းပို့ရုံလေးပဲသတင်းပို့တယ်ဟိုယောက်ျားလေးဗနေရဝင်းကလေးဗနေရဘယ်ရက်ကနေပူတာကိုထွက်တယ်ဘယ်နေ့ပူတာကိုပြောင်းမယ်ဘယ်တောင်းသွားတယ်ဆိုတော့ဒီ message ရေးရထားတယ်ဆိုရေးပေါ်ချင်းတခုဖြစ်တဲ့ခါမှာကျွန်တော်တို့ဒီအဖွဲ့ချုပ်ကနေဆိုရှာဖွေကိစ္စလေးလုပ်ဖို့အတွက်ဆိုကျွန်တော်တို့ခုလက်ရှိအဖွဲ့ချုပ်ဒုက္ခထားနေလဲကျွန်တော်တိုင်ပင်ထားတယ်ဆိုဒီ professional disaster and rescue team ပေါ့နော်ဆိုကျွန်တော်တို့ဖွဲ့ဖို့စူးစမ်းနေတယ်တောင်တက်ခီးစဉ်တွေကအန်ရရှိတာကြောင့်တောင်တက်သူတွေနဲ့ခီးစဉ်စီစဉ်တဲ့သူတွေကြောင့်တာဝန်ယူမှုတာဝန်ခံမှုရှိတယ်လို့တောင်တက်ကျွမ်းကျင်သူတွေကပြောပါတယ်ဒါကြောင့်ခီးစဉ်ကိုစနစ်တကျစီစဉ်တင်ပြီးတောင်တက်သူတွေကလည်းစနစ်တကျလေ့ကျင့်ပြီးမှခီးစဉ်ကိုလိုက်ပါတင်ပါတယ်နိုင်ငံတကာမှာဒီလိုဥပဒေလုံထုံးလုံးကြီးရဆိုတော့ဒီဖြစ်စဉ် case study တို့ပြန်လိုက်တယ်ပေါ့နော်ဆိုဘာကြောင့်ဖြစ်တာလဲဒီမှာ climate ပေါ်ဆာမှုလားဟုတ်ရင်ဒီလုံပြီးတဲ့ဒီ camp တင်းပေါ်ဆာမှုလားခါရပေါ်ဆာမှုလားဆိုတို့ဒိုင်ပေါ်မှာပြန်ပြီးတော့သုံးသပ်ပြီးမှဆိုတို့ဥပဒေအကြောင်းကဆက်သွားတင်မသွားတင်ရောဆိုအချိန်ကြီးအကြောင်းအရာတွေတော့အများကြီးရှိတာပေါ့ဆိုတခုလေးကြည့်လို့တော့မရအောင်ဟုတ်တောင်တက်ချင်းကိုတာမန်အပြော်သဘောမျိုးနဲ့လိုက်စားခြင်းမျိုးမဟုတ်ဘဲအမှန်တကယ်စနစ်တကျလေ့ကျင့်ပြီးစီစဉ်ဆောင်ရွက်တင်ပါတယ်။ဒါမှမဟုတ်ရင်တော့အသက်အန္တရာယ်နဲ့ရင်ဆိုင်ကြုံတွေ့နိုင်ပါတယ်။တချို့စီစဉ်တဲ့ခီးစဉ်တွေကစနစ်တကျစီစဉ်ခြင်းမျိုးမဟုတ်ဘဲနဲ့ဖြစ်တယ်လို့စီစဉ်တဲ့ခီးစဉ်တွေရှိတဲ့အတွက်တောင်တက်သူတွေအတွက်အန္တရာယ်ဖြစ်စေနိုင်ပါတယ်။